အားလုံးပဲမင်္ဂလာပါရှင်။မြစ်နားတရင်ချန်နေရဲ့မေလ26ရက်နေ့ရေဒီယိုစီစဉ်တင်ဆက်ပေးတော့မှာဖြစ်ပါတယ်။မြစ်နားမြို့ရံပိုရက်ကွက်လမ်းသွေး25လမ်းကြားပေးမှာလူငယ်အမျိုးသားတဦးဒါထိုးခံရပြီးတေဆုံနေပါတယ်။ဇေဝကူညီထောက်ပံ့တဲ့အလူရှင်တွေရောင်းနေတော့တာကြောင့်ကချင်ပြည်နယ်အတွင်းကဝေးလံခေါင်ပြတဲ့ခြေလံဒေသတွေဘက်ဒေလိဇေဝကူတာတာတွေကိုအရင်ကလည်းမလို့ဆောင်နိုင်တော့ပါဘူး။အင်းတော်ဗမောလမ်းပိုင်းကကျွန်းတော်ခြေဝနီကိုစစ်ကောင်စီရလေကြောင်းတိုက်ခိုက်မှုနှစ်ချိန်ပြုလုပ်ခဲ့ပါတယ်။စားရတဲ့တင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်တော်တို့စစ်စင်တင်ဆက်သူမိုင်းနေဖြစ်ပါတယ်။မြန်မာသတင်းချန်နယ်ရဲ့ဂျိမိုဘာနာနေတင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6:00နာရီကနေ 6:00 နာရီခွဲချိန်လိုင်းတို16မီတာ 16.3 MHz ကနေနေစဉ်ဖန်ယူနာဆက်နိုင်ပါပြီ။မြန်မာမျိုးရံဘူရက်ွက်လမ်းသွေး25လမ်းကြားပေးမှလူငယ်အမျိုးသားတူဦးသာထိုးခံရပြီးတည်ဆုံနေပါတယ်။ Grace ကတင်ဆက်ပေးမှာပါရှင်။မြစ်နှမြုတ်ရံဘူးရက်ွက်လမ်းသွေး25လမ်းကြားပြီးမှလူငယ်အမျိုးသားတူဦးသားထိုးခံရပြီးတည်ဆုံနေတယ်လို့သိရပါတယ်။မနေ့ကညပိုင်းအချိန်လောက်ကဖြစ်သွားတယ်လို့ခန့်မှန်းရပြီးအခင်းဖြစ်ပွားရနေရမှာရုံရင်းစံခတ်ဖြစ်ထားတဲ့ပုံစံရှိပြီးတော့တည်ဆုံသူရဲ့ဘေးမှာလည်းဒါသလက်တွေ့ရှိခဲ့တယ်လို့မြစ်နှမြုတ်လူမှုကိစ္စရဲ့အတင်းတစ်ခုမှပါဝင်နေတူတူကပြောပါတယ်။တေဆုံးသူမှာအသက်24ဝန်းကျင်ခန့်လို့ခမှန်းရပြီးမိသားစုဝင်တွေနဲ့လည်းအဆက်အသွယ်မရသေးတဲ့အတွက်နှမင်းနေနေထိုင်တဲ့နေရာကိုတော့မတိရသေးပါဘူး။မြစီနာမြို့မှာတပြတိုက်မှုရင်တိုက်မှုတွေမကြာခဏဖြစ်ပေါ်နေပြီးမနေ့ကမေလ25ရက်နေ့ကလည်းစတာပီရက်ကွက်ကုံတင်ကုံချလန်အနီးမှာအမျိုးသားတူဦးတနတ်နဲ့ပစ်ခတ်ခံရပြီးတေဆုံးခဲ့ပါတယ်။ပီတူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းအကြောင်းအရာတွေကိုပေးပို့ချင်နေဆိုရင်တော့မြစ်နားသတင်းချန်နယ်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 0969563313 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။အင်းတော်ဗမောလမ်းပိုင်းကကျွန်းတော်ကျေးရွာနီးကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုနှစ်ချိန်ပြုလုပ်ခဲ့ပါတယ်။နောက်မြတ်မြတ်နေရာတက်ဆက်ပေးမှာပါရှင်။စကိုင်းတိုင်းဒေသကြီးအင်းတော်ဗမောလမ်းပိုင်းကကျွန်းတော်ကျေးရွာကြီးကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုနှစ်ကြိမ်ပြုလုပ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီကျေးရွာကြီးမှာမေလ25ရက်နေ့မနက်9နာရီဝန်းကျင်လောက်ကစစ်ကောင်စီတပ်နဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးပူးပေါင်းတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့တဲ့အတွက်စစ်ကောင်အနေနဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့အင်းတော်မျိုးနေကအမျိုးသမီးတို့ကပြောပါတယ်။အဲ့လေနဲ့တဲ့ဝရရတာကြတော့ပေါ်တော့ပစ္စည်းဝိုင်းလို့တော့ကြားတယ်။ဒါပြင်ကကျွန်တော်အခုလောလောဆယ်အင်တာနက်လိုင်းကဖွင့်လို့မရတဲ့ခါကြတော့တင်းလို့မရောက်ဖြစ်နေ။စီကောင်စီကနေမနက်စင်နာယူဝင်ကျင်လောက်မှာတကြိမ်ညနေပိုင်း3နာရီလောက်မှာတကြိမ်ဒေချောင်းနဲ့တက်ခတ်ခဲ့ပြီးကျွန်းတော်ကျေးရွာအပြင်အညီနာကကျေးရွာတွေမှာလည်းအထိခိုက်ရှိမရှိကိုမသိရသေးပါဘူး။ဒါအပြင်တိုက်ပွဲဖြစ်ပွားတဲ့နေရာကိုအင်တော်မြို့မှာရှိတဲ့စစ်တပ်ကုန်းကနေလက်နက်ကြီးတွေနဲ့ပစ်ကူတာမျိုးလည်းရှိခဲ့တယ်လို့သိရပါတယ်။လွန်ခဲ့တဲ့မတ်လ3ပိုင်းကအလေပိုင်းတိုင်းစစ်ဌာနချုပ်ကနေတက်လာတဲ့စစ်ရင်တန်းအင်တော်ဗမောက်လမ်းပိုင်းကရွာသားရကျေးရွာမှာစစ်ကောင်စီကစခန်းချနေထိုင်ပြီးပြည်သူတွေကိုဖျက်တမ်းသွားလာခွင့်ပိတ်ထားတာအခုထိပြန်ဖွင့်ပေးတာမရှိဘူးလို့သိရပါတယ်။အဲ့ဒါကြောင့်ဈေးတွေနဲ့ပြည်သူတွေတွားရဲလာရဲမှာအခက်အခဲတွေနဲ့ကြုံနေရပြီးအင်တာနက်လိုင်းလည်းဖြတ်တောက်ခံထားတဲ့အတွက်အဲ့ဒီဘက်မှာပြည်သူတွေအနေနဲ့အခက်အခဲတွေနဲ့ကြုံနေရပါတယ်။ဆေးဝါးကူညီထောက်ပံ့တဲ့အလူရှင်တွေရောင်းနေသွားတာကြောင့်ကချင်ပြည်နယ်အတွင်းကဝေးလံခေါင်ပြားတဲ့အခြေလက်ဒေသတွေဘက်လေးလေးဆေးဝါးကူတာတွေကိုအရင်ကလောက်မလို့ဆောင်နိုင်တော့ဘူးလို့ပရာဟိတဆေးဝါးကူတာတဲ့အဖွဲ့တွေကဆိုပါတယ်။အရင်ကလာစင်လာတိုင်းနေလေးဆေးဝါးကူတာတာတွေလှူဆောင်နိုင်ပေမဲ့ဒီနောက်ပိုင်းအလူရှင်တွေနေပါသွားတဲ့အတွက်လာတိုင်းသွားနိုင်ဖို့ခက်ခဲသွားတယ်လို့ပြည်နေသွင်းနေလေးဆေးဝါးကူတာတာတွေလှူဆောင်နေတဲ့ပရာဟိတအဖွဲ့တစ်ခုရဲ့တာဝန်ခံကပြောပါတယ်။အခုကလာတိုင်းသွားဖို့ခက်သွားတယ်။အရင်ကလိုဆေးအများပြားတော့မရပေမဲ့ရနိုင်တဲ့လောက်နဲ့လှူရှာနေတာပေါ့။စမရဘုံမျိုးနဲ့ဘူတာဝမျိုးနဲ့အကြောင်းရောင်မျိုးနဲ့စတုံလမ်းပိုင်းတွေဘက်မှာခြေချင်းနဲ့ပဲတွားရတဲ့နေရာတွေဘက်အဓိကထားတွားရောက်ပြီးနေလေးဆေးဝါးကူတာတာဖြစ်တယ်လို့ဆိုပါတယ်။ဆေးဝါးလုံလောက်မှုမရှိတဲ့အတွက်ဆေးဝါးကူတာတာတွေကိုအရင်ကလည်းမလုံနိုင်တော့ဘူးလို့စမ်းကချင်အဖွဲ့တာဝန်ခံကလည်းအခုလိုပြောပါတယ်။ရမတ်ဝိုင်းထင်ထားရမှာလို့ရမတ်ဝိုင်းကလည်းငါမကောင်းဘူး ရောသားတာထက်ဘာမှမလုပ်နိုင်တော့တာတဖြည်းဖြည်းမဆက်သွယ်နိုင်တော့တာပေါ့အခုဆိုသုံးလလည်းတစ်ကြိမ်တော့မသွားနိုင်တော့ဘူးဒီနောက်ဝိုင်းချိလက်ဒေတာတွေကဈေးရုံဈေးခန်းတွေမှာကျမရေဝင်ချောင်းတွေမရှိရနဲ့ရုံနေသွားတာတွေကြောင့်အဲ့ဒီဒေတာတွေဘက်ကဈေးရုံတွေတေချာလေးပတ်နိုင်တာမရှိသလိုဈေးဝါလုံလောက်မှုလည်းမရှိဘူးလို့ကြားသိရပါတယ်နေလေးဈေးဝါကူကြတဲ့အဖွဲ့တွေအနေနဲ့ချိလက်ဒေတာတွေပဲတွားရောက်တဲ့အချိန်အခြေခံကျမရေကိုအဓိကထားကူတာပေးတာဖြစ်ပြီးတချို့လူနာတွေကိုတော့နီးစက်ရဆေးရုံတွေပဲလွှဲပြောင်းကူတာစရာတွေလောက်ဆောင်နေလို့စံကချင်အဖွဲ့တာဝန်ခံကဆက်လက်ပြောပါတယ်။အဲ့ဒါဆိုဝန်နီလောမယ်တဲ့မဟုတ်ဘူး။ဒါကြောင့်အစနေနေကလည်းတကားကောင်းရနေလို့ကျွန်တော်တို့ကဆရာဝန်နေပါတာကြောင့်ခွဲလို့ရတာတွေဆိုတခါတည်းခွဲပေးတာတို့လုပ်တယ်။ခွဲဆရာရှင်းလဲခွဲလိုက်တဲ့အချိန်ရှိတယ်
ကွန်ကြီး၆ပတ်နဲ့အဖွဲ့အစည်းကြီးတွေကဒီနောက်ပိုင်းဆိုရင်မပုံတင်ထားတဲ့အဖွဲ့အစည်းတွေကိုပဲကွန်ကြီးခွင့်ရှိရဆိုတဲ့ကန့်သက်ချက်တွေလည်းရှိလာတဲ့အတွက်လူသူအခြေပြုအဖွဲ့အစည်းတွေဖြစ်တဲ့ပရဟိတအဖွဲ့တွေစီကိုအကူအညီရောက်ကြရုံနေသွားတယ်လို့သိရပါဗျ။ဒါ့အပြင်ဒီနောက်ပိုင်းမှာတော့ဆေးဝါးထောက်ပံ့တဲ့အလူရှင်တွေကတတ်မှတ်ပေးတဲ့နေရာဒေသတွေမှာပဲတော်ရောက်ကူတာရတဲ့အခြေအနေတွေလည်းရှိလာတယ်လို့ကြားသိရပါဗျ။အခက်ခဲအမျိုးမျိုးကြောင့်နေလေးဆေးဝါးကူတာရတွေကိုမတော်ရောက်နိုင်ပေမဲ့ဆေးဝါးကွန်ကြီးတောင်းခံလာတဲ့သူတွေရှိရင်ပရဟိတအဖွဲ့တွေအနေနဲ့တတ်နိုင်သမျှဆေးဝါးတွေကိုကွန်ကြီးပေးနေတယ်လို့ဆိုပါဗျ။လက်ရှိကချင်ပြည်နယ်အတွင်းမှာဒေတာနဲ့လိုက်ပြီးငှက်ဖျားဖြစ်ပေါ်တာတွေများလာတယ်လို့သိရပါတယ်။ဒါပေမဲ့ငှက်ဖျားနဲ့ပတ်သက်တဲ့ဆေးဝါးပစ္စည်းတွေရရှိဖို့ခက်ခဲနေပါတယ်။ဆေးဝါးကူညီတွေရုံနေကြတဲ့အပြင်ဆေးဝါးစင်းမြင့်တက်လာတာနဲ့ပြက်လက်လာတာတွေကြောင့်လည်းဆေးဝါးကူတာရေးမှာခက်ခဲကြုံတွေ့ရတယ်လို့ပရဟိတအဖွဲ့တာဝန်ခံကဆက်လက်ဆိုပါတယ်။ตัวเองน่ะถ้าเราแต่งงูสัตว์ทำก็คงรำรำดูขารวนมาแต่แต่พี่น้องก็คุมโซลูดิมลูกเรียกไอ้ยังก็เช่นเนี่ยซาลูที่กูตัดตัวละแต่ตอนมาประสานชื่อเนี่ยเวลูไม่เอาแต่ช่วงนี้อะไรมาก็แต่ติ้งคว้านในไล่ชาเลยไม่ตุยดอกบูအရင်ကအခု90ပါတဲ့ငှက်ဖျားဆက်တဲ့ပစ္စည်းတပူကို18000လောက်သာပေးရပေမဲ့လက်ရှိမှာတော့9000လောက်ပေးပြီးဝယ်ရပြီးတော့လိုအပ်တဲ့လောက်ဝယ်ယူရရှိဖို့လည်းခက်ခဲတဲ့အပြင်ငှက်ဖျားနဲ့ဆိုင်တဲ့ဈေးဝါးတွေပြတ်လတ်နေတယ်လို့သိရပါတယ်။ကချင်ပြည်နယ်အတွင်းမှာသာမကကရင်ပြည်နယ်၊မွန်ပြည်နယ်နဲ့ရှမ်းပြည်နယ်တွေမှာလည်းဈေးဝါးရရှိမှုခက်ခဲတွေထပ်တူကြုံတွေ့နေရတယ်လို့ကြားသိရကြောင်းဆိုပါတယ်။မျိုးဒေတာတွေမှာတော့အကူအညီ၆ပတ်နဲ့အဖွဲ့အစည်းတွေများနေပေမဲ့ခြေလက်ဒေတာတွေဘက်အခြေအနေအမျိုးမျိုးကြောင့်တိတ်မရောက်နိုင်ကြတဲ့အတွက်ခြေလက်ဒေတာတွေဘက်မှာဈာမရေးဆောင်ရှောက်မှုနဲ့ပတ်သက်ပြီးအခက်အခဲတွေရှိနေတယ်လို့သိရပါဗျ။အင်းတုံးစားနဲ့ပတ်သက်ပြီးကုန်းကျိုးစိုးစိုးတွေကိုသိပါသလား။စားကုန်လူအများစုကတော့အစားအစာတွေမှာချက်ပြုတ်ရမှာမရှိမဖြစ်အသုံးပြုရတဲ့ပါဝင်ပစ္စည်းအနေနဲ့လူတိုင်းသိကြပါဗျ။စားကိုဓာတုဗေဒအရဆိုဒီယမ်ကလိုရိုက်လို့ခေါ်ပါတယ်။ပါဝင်မှုကဆိုဒီယမ်40ရာခိုင်နှုန်း၊ကလိုရိုက်60ရာခိုင်နှုန်းပေါင်းစပ်ဖွဲ့စည်းထားခြင်းဖြစ်ပါတယ်။စားဟာတကယ်တော့လူတစ်ယောက်ရဲ့ကိုယ်မှာမရှိမဖြစ်လိုအပ်တဲ့သက်စာတစ်မျိုးဖြစ်ပါတယ်။ဒါပေမဲ့လွန်ခဲ့အောင်မစားသုံးဖို့ကျန်းမာရေးပညာရှင်များကသိပေးခဲ့ကြပါတယ်။လူတစ်ယောက်မှာဆိုဒီယမ်ကို2300မီလီဂရမ်ထက်ပိုပြီးမစားသုံးတင်ပါဘူး။ဒါဟာစားတစ်စုံ၊ထမင်းစားစုံတို့မဟုတ်6ဂရမ်နဲ့ညီမြပါတယ်။တရက်ကို6ဂရမ်ထက်ပိုမစားတာအကောင်းဆုံးပါပဲ။ဒီထက်ပုံမလွန်ခဲ့တဲ့စားသုံးမိရင်နောက်ဆက်သွဲအနေနဲ့တင့်ကျန်းမာရေးကိုထိခိုက်စေနိုင်ပါတယ်။ပြေတူခြင်းနှလုံးရောဂါဖြစ်ခြင်းလေဖြတ်ခြင်းအစာရင်ကင်ဆာဖြစ်ခြင်းအစာရင်ဥလန်းချောင်းတစ်လျှောက်ရောဂါပိုးတွေဖြစ်စေနိုင်ခြင်းအစာရင်နံရံတွေဖျက်ဆီးစေခြင်းကြောက်ကတ်ထိခိုက်ခြင်းအယိုးပွားခြင်းစတာတွေဖြစ်စေနိုင်သလိုစားကိုပုံမှန်တက်ပိုပြီးရော့နှဲစားစားသုံးမိရင်ကိုလက်ထရောနစ်ကိုမြင့်တက်စေခြင်းနှလုံးအလုံးမလုတ်ခြင်းအင်ဆူလင်မတိုးခြင်းစတာတွေဖြစ်စေနိုင်ပါတယ်စားကကျန်းမာရေးအတွက်ဘာကောင်းသလဲဆိုရင်ရေတက်ပြေဝစေခြင်းနှလုံးတွေးကြောတွေကိုကျန်းမာစေခြင်းကြွမတက်အောင်ကောက်ကွယ်ပေးနိုင်ခြင်းအာယုံကြောစနစ်ကိုကျန်းမာစေနိုင်ခြင်းအေးရေးဝစေခြင်းစတဲ့အရာတွေကောင်းမွန်စေပါတယ်နောက်ပြီးစားရရအရေးပြပုံမှန်ဝက်ချန်တဲ့ဘက်တီးရီးယားအပါအဝင်အစိတ်အောက်တွေကိုပါဖယ်ရှားပေးနိုင်ခြင်းလေချောင်းနာခြင်းထိတ်ကက်နာခြင်းတို့အပြင်တဖုံးယောင်ခြင်းခတွင်းအနှံ့ဆိုးခြင်းတွေကိုစားရင်နဲ့ပလုတ်ကျင်းလိုက်ရင်သက်သာစေနိုင်ပါတယ်စားကလူကိုကွဲပြားသောတရားမှုရှိပြီးလူတိုင်းအတွက်တော့ဆိုးကျိုးမရှိပါဘူးအငန်းကြိုက်တဲ့အသက်ကြီးပိုင်းတွေတော့ကျန်းမာရေးရတတိထားပြီးစားစေခြင်းပါတယ်ကျွန်တော်တရင်ချန်နေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအချိန်ည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းကျွန်တော်တရင်ချန်နေ App, Facebook စာမျက်နှာ, YouTube နဲ့ Website တို့ကနေသတင်းလေးစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။